တက်ကက်တိုးဆိုတာကျွန်တော်ဘွားမှာဘယ်တော့မှမေးလို့မရတော့မယ်အမတ်တရားများစွာခံပြီးပေးနေနေရတဲ့တခုပါ Mi na so le sha to ara hi ma mi no ka ko pa Mi na so pyong pya lai dai ma nalong na li chue twa Tor me la Na me blue Ko sa na Ha Na na me na o sin ni ဘာလို့လဲဟမ်ကိုရိုးရှင်ရောက်ဘူးတိတ်တိုက်ဖက်တဲ့စုံတွေကိုထင်ရမှာပဲရှင်နဲ့ကျမနဲ့ကိုလိုက်ဖက်ညီတဲ့စုံတွေလို့ဘသူတွေကထင်ကြမှာဟာဒီဘာကြကဘာလောက်ကိုက်ခုလုံးကထင်ကြလိုက်စားလိုက်တာတခုခုသွားစားရင်ကောင်းမယ်ထင်တယ်ရှူကိုပြောတာလေဟမ်တွတ်တွေ့ဘူးတဲ့လူတွေမှာရှူကအင်ဂျူတဘောမြင်တာပဲဈေးဘွားရဲ့ရဲ့ကြီးဘွားရဲ့ရဲ့အဖေးကြီးသားရဲ့လည်းအောင်ပါသေးဘာသာရေးမောင်ပြားနေကြပါဦးဒီတော့တမအဲ့ရတဲ့ပုံလို့သာဟိုလက်ကလေးနဲ့ကြလို့ပြီးသားလေးကျွန်တော်သူ့အတွက်ဆိုရင်လေကိုယ့်ရဲ့ချစ်ချင်းသူ့ချင်းရင်းဖြန့်ခင်းနေရလျှောက်ပါစေကျွေငါမင်းပေါ်မှာသစ်ပင်ကြီးတပင်လို့အရေးမိုးပေးခြင်းကမင်းလို့ကျွန်တော်ဒီသစ်ပင်မှမဟုတ်ပဲသစ်ပင်ပေါ်မှာတက်ဆော့နေတဲ့မြောက်လေးတွေပေါ့။ယောက်ျားလေးကြောက်ဖြစ်နေပြီးမင်းလေးတယောက်ချင်တော့အဲ့လိုမလုပ်ဘူးမသိတော့ဘူးထင်တာ။ယောက်ျားတိတ်ခါနေရှိနေတယ်။ခင်ဒီနဲ့ပတ်သက်လာရင်တော့ယောက်ျားမာနာတွေတိတ်ခါရေဆိုတော့ဘာမှမစင်တော့။အဲ့လူကြီးမရှိတဲ့ကမာတချမ်းမှာနေပြီးတော့ငါခင်ဒီအချို့ရောက်မှာစူးစမ်း။မင်းတို့ကောင်တွေလည်းမကျေနဲ့အဲ့ဘက်ချမ်းမှာနေပြီးတော့ငါ့ကိုကြောက်လို့ရတယ်ဟားလို့ရတယ်။တကယ်တော့မင်းကလက်စွပ်ပြောင်းတော့မဟုတ်ဘူးပေါ့။အပေါ်မှာထားတဲ့ဂျုံချီမှုတက်ဆုံးသွားတာဒီစိတ်ထဲမှာလေမိသားစုဆိုတာတခြားမိန်းကလေးပြောက်တော့အရင်မှာတော့တာပြောက်ပါအောင်ဟဲ့ရှင့်မရတမ်းလို့